งาสีแดงถ่ายเนี่ยเนาะชีวิตมาถ่ายเนี่ยก้าวสู่สีแดงป่านเชิงบ่เนาะดอกลิ้นชุ่มหน่วยเนี่ยดูมีไม่อยู่กันดาคือว่าตัวอ่ะไอ้สมาร์ทโฟนเนี่ยคือว่าควรจะพูดดีๆเอาลงไปบ่เนาะคือว่าไรได้โอเคแล้วดูแลหน้าในเนี่ยเนาะได้ชีวิตอ่ะอพ่อเนี่ยกว้างลงมาตัวไรได้ได้ดูดีๆบ่ดูแลหน้าในดูดีๆเนาะดีมีละชีวิตอ่ะอพ่อก็ไอ้ชื่อเยอะกว่าจุจงဒီတော့အကြည့်ကြော်ရက်ကကလူတွေသွားပြီးတော့အာငါသွားလူတဲ့အခါမှာဒီတောင်ကျော်တော့ဟုတ်စားစရာရှိရလို့စီးမရှိရလို့ပေါ့ကွာငါသွားလူတွေနေဟုတ်ကျုပ်စားဟိုကဟုတ်ဆက်နေကြတော့ခဏချင်းရပါတော့စီးရပိုင်ချင်နေရမယ်ဒီတက်တဲ့မတော်တူစီးရမှာခိုင်းဆိုဆရာဝန်ကိုစီးတယ်ပေါ့ငါတို့ကျောင်းလူတွေကတော့လူကိုတွတ်တာနည်းနည်းဆိုလဲစော်ဟောရဲပေါ့မင်းအနေနဲ့ဒီမှာမလေးမရဲ့ page မှာဒီ family တွေတက်နိုင်ကြများတက်တာပေါင်းလူတွေလို့ရအောင်ဒါဆိုတော့ဒီဖြစ်ပါတယ်အဲ့တော့ဒီစီကပိုင်ချင်ရတော့သူစေသိမ်းမှတည်းပဲပေါ့နော်မှတပိထဲတယ်မှခံတာနဲ့ကြောင့်ပြီးကြော်တော့ဟုတ်ကြော်အဲ့ရနေပေါ့တော့ပြောနေစရာမင်းဝိုင်းခဲ့ကြတာလည်းဆိုသိတော့သိချင်ဟုတ်အဲ့တော့အင်ဒီတစ်ထောင်စန်နပီပေါ့စန်နပီအားလုံး50တာကနာဂါစီတူပေါ့ဟုတ်နောက်50တာတူအဲ့လိုမျိုးတူမယ်လို့တော့ပြောပါတယ်6ရက်နေတော့လုပ်မယ်ပေါ့မတော်ဆိုတော့ဒီကနည်းခွဲခိုင်းရက်ဆိုတော့မလိုက်ဘူးလိုက်ချင်ကလာတော့ဒိုင်းပေါ့နော်ဆင်လဲဆင်ထွားစိတ်လဲစိတ်ထွားတော့ဘုံဘောတော့ခက်ခဲကြပါသေးတယ်ပေါ့နော်ဒါပေမဲ့ဟိုတနေ့လုံးနေစားပေါ့နော်လာစားနေတယ်မဟုတ်ပဲနေတနေ့လုံးမှာတနေ့စားရတယ်ဒီနေစားလို့ကမာဒီအဲဒီကျူကျော်ရက်ကမှနေရဲ့ပြန်ကြတော့မှာပေါ့အဲ့ဒါကျူကျော်ရက်ဒီရက်ကကလာဒီမှာပဲနေဖို့ပြန်လုပ်ထားတဲ့ခါကျတော့ကျူကျော်လုံးတော်များများကပြိထားတဲ့ခါကျတော့ကမာဒီချမ်းနေပေါ့နော်အာဒီကလည်းကလည်းပေါ်ရင်ဘာလို့ပေါ့နော်အဲ့ဘာလို့ပုံပေါ်ရင်ပြည်လိုက်နေတယ်ဟုတ်ကျတော့အလုပ်ဒီကိုင်ပေါ်တော့မနာရတဲ့ခါကျရင်တရက်တရက်ဘာလဲနေဒီရတဲ့ကစားနေမှာဆန်စီစားဝင်ပြီးစားရတယ်ဘာလို့ပေါ့ပြီးတော့အထိနာမယ်လို့တော့ထင်နေဟုတ်အဲ့ဒါကြောင့်လို့လေမတော်ကဒီမတော်နိုင်တော့ပေါ့နော်ဟုတ်စီးဝင်အခြားဒရိုက်တာတွေပြည့်စုံနေတက်နိုင်တဲ့ဘာရတယ်လို့နိုင်တော့ဆုံးဖို့တော့ရှိတဲ့ပြီးတော့ဒီတက်တာပေါ့နော်အဲကိုပိချ်မှလည်းဆိုဆောင်းအဖြစ်တာတော့ဒီလိုမရှိတဲ့လူတွေကိုဒီတက်နိုင်တဲ့လူကြီးတွေကအဲပိုတက်နိုင်တော့ဘာလို့လဲဆိုတော့တရားမီးများမစပောင်းဘူးလမ်းကိုစပြန်ဆောင်းလုပ်ပြီးတာပေါ့လေဟာဒီလိုလူမျိုးတွေအများကြီးတွေ့ကြတော့လေအစိုးရနဲ့ကျွန်မတို့ဌာနမှနေနေရသူရောစင်မှာက COVID-19 positive ဖြစ်တဲ့ဒီ positive test ဖြစ်ဆက်ဆက်နေတဲ့ contact တွေကိုဟုတ် care quarantine နဲ့ဟာဒီကနေတော့ဘုံဘုံမှာဘက်ကဘွေးနဲ့ချစ်ချုပ်တာကြီးဟုတ်ဒီခါစားတော့စီကစားဒါဒီပေးခုဆောင်ရေးတွေပေါ့ပေါ့နော်အဲ့အတွက်သုံးကြတဲ့ budget ကြီးအများကြီးပေါ့ဘယ်ကျွန်တော်ဘက်ကလည်းသုံးသားတယ်ခုဟုတ်ဘွေးရောနိုင်ငံတွေကပြန်လာတဲ့ပုံစံတွေနဲ့ဒါတွေကသုံးနေရတာဖြစ်တယ်ပေါ့အဲ့တော့တရက်တရက်ကဟိုစားစီကိုပေးနှားစီရအောင်ပေါ့ပုံပြရဆိုတဲ့ခါကြတော့ဟုတ်ဒီလိုမျိုးပေါ့နော်ဒီမဖြစ်သေးတဲ့ရောဂါမဖြစ်သေးတဲ့လူတွေတော့အိမ်မှာအိမ်ထဲပုံနေရတဲ့လူတွေစားဖို့ထုတ်တဲ့ဒီရဲ့ဒီအတွက်ကြတော့အဲအချက်လည်းမပြီးနိုင်ဘူးဟုတ်မှာဟုတ်ပါတော့ဒီနေ့ကကျွန်တော်ကတက်တာဟိုနိုင်တဲ့ဒီဒီကလိုက်ပြီးတော့ဒါလေးတွေကောက်သေးလိုက်ကောက်ပြီးတော့မင်းများမင်းရလို့ဆိုတော့လိုက်ပြီးလာပြီးတော့လုပ်ပြီးပြစ်လုပ်ပြီးပြစ်တယ်လုပ်ပြီးတဲ့နေပါအဲဒီစတက်တော့ကာလာကတော့ကျွန်မကြီးကိစ္စနဲ့ပတ်သက်ထွက်လို့ရတယ်စားသောက်ကိစ္စနဲ့ထွက်လို့ရတယ်ဆိုတော့ချို့တွေလို့ပေါ့ဒီနေ့လုံးဝတစ်နေ့စားရမယ်ဘဝလူတွေကြတော့လေမထွက်ဒီလိုတော့ဆိုင်ရပုံကမရတဲ့အခက်အခဲဖြစ်သွားမှာပေါ့နော်အဲအဲ့လိုမျိုးသူကြောက်ထွက်တဲ့လူတွေကြောက်လို့လေမတော်ဘက်ကအဲစီစဉ်ပေးနိုင်ပြီးတော့ရှိရပါလိမ့်မယ်ပေါ့နော်မထွက်ရင်တော့ကောင်းတယ်ဆိုတော့ဟာနေသူဟုတ်အဲစားရမှာမရှိဘူးဒီဘက်ကတို့ရောင်းမှရတဲ့ပုံစံနဲ့မှစားရမယ်ဆိုတော့လေအခုဘက်ကမတော်ဘက်ကလည်းမတော်တာညနေဖြစ်နေတယ်ပေါ့နော်အဲ့တော့ဟုတ်အဲအဲ့ဒီခုမှမတော်ကဟိုဘက်ကတိတ်ဖြစ်သွားလာပြီပေါ့နော်ကာယောကလို့ဟုတ်စလိုက်ညာဖြစ်လာပြီဆိုရင်တော့အခက်ဘက်ကလူဝဲကောင်းချီအောင်လို့တော့ခုမှတရားရောက်ရရောက်တော့ညာညာညာဖြစ်နေဆိုတော့လက်ဟာပူတွေရတော့ချီပါပေါ့နော်အဲ့တော့ဆိုတာတရားချင်းပဲဒီမှာမိဖနာတခုပဲပဲဒါမျိုးတွေအကုန်လုံးဝိုင်းပြီးလုပ်နေတဲ့ဆိုင်ရင်အဲ့လိုလွတ်သွားမယ့်လူတွေအတွက်ကတော့ပေါ့ပေါ့ဒီကဟုတ်ဒီကောင်ကလည်းပုံတက်တာအားလေးပိုင်းတော့ပူဖြစ်နေလို့မှမပါဘူးအဲ့တော့အခုလေးဒီကနိုင်ငံတော်အနေနဲ့ရောပေါ့နော်နိုင်ငံတော်အနေနဲ့ရောကျွန်မတို့ဌာနနဲ့ပူပေါင်းပြီးတော့အာကောင်းကူပေါင်းပြီးတော့ဟုတ်ဒီကိုရွှေကြတယ်ဒီဘက်ကမင်းရဲ့ချစ်ချစ်ကြရည်ဒီမှာဘတ်ဂျက်ဒီဘယ်လောက်လုပ်လို့ရအောင်လုပ်မယ်ငါတော့ခဏလေးပြည့်တဲ့မကောက်ဘူးဒါဒီတော့အချင်းကြီးပေါ့နော်ဒီဒီရဲ့ကောင်းမှုတွေလည်းအများကြီးပါတယ်ပေါ့ဟုတ်ဒီတော့နော်ကျွန်တော်ဒါဥပဒေကတော့ဘာလို့ဆိုတော့ဒီ
အစအညာကြီးပဲပြီးတော့ branding center တွေအကုန်လုံးဒါအားချမ်းเนาะသူစောက်ပြီးတယ်ပေါ့အခြားဘက်ကလည်းအကုန်လုံးပြုတ်ပြီးရဲ့ဆိုတဲ့အခါကျတော့ဒီလိုမျိုးတတိယရဲ့ platform ကြောင့်လေဒါစီရနေနေရောရမဌာနနေရောဒီဒီနေရောဒါတက်တာအားပေါ့เนาะဒါဝမ်းရောက်ဆရာလေးဖြစ်နေတာသူကကောင်းနေပေါ့เนาะဟုတ်အဲအားလုံးဖောက်ပြည့်နေချိန်မှာအဲလက်ပိုက်ချိန်နေပေါ့နော်ဟုတ်ချွတ်ရက်နေပေးနေဟုတ်ဘူးပေါင်းပြောပေါ့နော်တရားမျိုးအတားမှလည်းစားရရပြောဆိုနေဟိုဒီ branding center ကြီးပေါ့နော်ဒီဟို positive နဲ့ content ဖြစ်သွားတဲ့ဒီအတွက်ကို branding center တရှိဖို့အတွက်ကျမရဲ့ဒီဌာနလိုက်ရှာနေရမှာပေါ့ဟုတ်အကြအနာပိုင်းတော့ပေါ့ဌာနဆိုင်ရာကိုပူပေါင်းပြောမှာဒါနေရာရှာပြီးတာကြီးနော်ဒီစီစီလေးရတယ်ပေါ့နော်တော့ပေါ့နော်ဒါကျမရဲ့အနာပူလာရော branding center ရှာတော့ဆိုတာဖြစ်တာပေါ့ဟုတ်ကဲ့ဒီနေ့တဲ့ branding center ကြီးတောက်ဖို့တော့ဒီလိုအပ်ချက်စီးပွားပါ냐ဆိုတော့ဒီလေကတော့လည်း why လေးဖတ်ဖို့တွေနဲ့အတူတူဒါအကုန်လုံးကအင်ဆိုင်ပြီးတော့ everyone ကြားတာပဲပေါ့နော်အဲ့တော့အကုန်လုံးလည်းမတော်ချစ်စတဲ့နေကျမရဲ့ဌာနရဲ့စီမံမှုနဲ့ကျမရဲ့ဝန်ထမ်းတွေအကုန်လုံးလည်းဒီလိုရလိုအပ်တာလို့ပေါ့နော်မတော်သူရအထောက်ပံ့တဲ့ဟာတွေကိုဘလောက်ရှိရအောင်လိုအပ်နေတာတနည်းအားဖြင့်ကတုံးထွဲတာကိုများများနေတာကြတော့ကျမရဲ့နဲ့ပတ်သက်တဲ့အထောက်ပါဘောကြီးတောက်ပြီးစီးပြီးဒီချာလုပ်ပေးတဲ့အတွက်လည်းဒီအလုံးကိုလည်းမတော်ချစ်ပြန်ချင်ပါနဲ့